ပါပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဂျွန်လာ20ရက်နေ့အတွက်သတင်းသားပေါ်ကဖတ်စီအဆီဇင်ကိုတော့ကျွန်တော်အာကာနဲ့ကျွန်တော်ခင်ဗျစိုးရွားကတင်ဆက်ပြည်တော့မှာပါဟုတ်ကဲ့ပါကဲဒါဆိုလို့ရှင်တော့ညီမကြီးဒီနေ့ထွက်လာတဲ့ဒါသတင်းစာတွေရကတော့အစုံပဲဗောနောဒီတဲ့မှာတော့အများဆုံးမျိုးနဖုံးတင်ကြလာတော့မနေ့ကတော့နိုင်ငံတော်အတိုင်းပင်ခံပို့ကူဗောနောနိုင်ငံတော်အတိုင်းပင်ခံပို့ကူရဲ့မွေးနေ့ဗော52နှစ်ဖြစ်ဗောနောဟုတ်ကဲ့ဒါမွေးနေ့နဲ့ပတ်သက်ပြီးတော့တင်ကြလာခင်ဗျဒီတဲ့မှာတော့ဒါ Daily 11မှာတင်ထားလေးတခုဖတ်ပြခြင်းပါတယ်ကြာရီမှာလည်းတော်တော်များပါပါတယ်ဒါကတော့နိုင်ငံတော် ဒီတိ anyway, ုင်းမင်္ဂပို့ကိုတောင်ဆန်းစုကြည်82နှစ်ပြည့်မွေးနေ့ထိမ့်မှတ်အဖြစ်သုံးကတ်လှမ်းခြင်းသွေးလှမ်းခြင်းနဲ့တည်ပင်စိုက်ပွဲကျင်းပခြင်းများဒေတာအနှံ့ဖြူးလှုပ်ဆိုပြတာရှိသားထားလေပါဒါတော့နိုင်ငံအနှံ့မှာစောင္းမှာလောက်ကြပါတယ်ဟုတ်ပါတယ်ဆိုရင်ဒီရကွာတလန်းလုံးပေါင်းပြီး The True Leader Joyar ဘာလေးဒီပေါ်တော့ဒီဒီတိုင်းမင်္ဂပို့ကိုတောင်ဆန်းစုကြည်ရဲ့မွေးနေ့အထိမ်းအမှတ်နဲ့လောက်ကြမနေ့ရက်တကယ်ကိုပြောပြောရှံပွဲလိုမျိုးပဲဘောနော်တကယ်ကိုနိုင်ငံတိုင်းနိုင်ငံလုံးမှာကျင်းပကြတာပေါ့ဟုတ်ကဲ့ပါခင်ဗျာဒါမနေ့ရက်တော့ဒါမွေးနေ့နဲ့ အဲတ uh, so, ားတိုက so, ်ဆန so, ်ဆန်ပဲပေါ့န er ေ so, ာ်ဒါတော့ဝေမာလဲဒါထုထုကြကြလုပ်ပါတယ်ကျွန်တော်နိုင်ငံတွေမကတော့နှဝေနိုင်ငံမှာခင်ဗျဒါ70 daily ရဲ့ကျွန်တော်ဖုန်းမှာတင်ထားတာပါနှဝေနိုင်ငံတွင်ဒေါန်ဆန်းစုကြည်ပန်းချံကိုမွနေ night ဖွင့်လို့ဆိုမွနေမနေ့ရပါတော့မနေ့ရဖွင့်လိုက်တာပါဒီမှာဆိုလို့ရှိရင်ဒေါန်ဆန်းစုကြည်ပန်းချံမှာသုရုပ်ထုလဲရှိတယ်ပေါ့နော်ဒါကျွန်တော်တို့ဒါကိုနိုင်ငံတွေမကပါဘူးဒါနှဝေနိုင်ငံမှာပါဒါနိုင်ငံတော် timing ကပုကိုဂုံပြုတဲ့အနေထားလေးပါခင်ဗျဟုတ်ကဲ့ဒါနောက်တစ်ဘုတ်ကတော့ဒါဂျင်းမုံ ตระเรงษาเยญญะพงมาป่าบะดาก็ร่อ9 9นักงานอี้ไทมิ่งกะปกติดออซันซุจีท้ายนักงานโตมะจามีกาละอตวินเตยวนคีตวยอย่างมีโซบริยดาชี้ตะทะราลีบะท้ายนักงานวินจีจุ้ยเยผ่จ้าเจอะอะบ่เนาะดามะจามีกาละซอยักก็ดอที่จาไม่จีญะได้บะวุโอเคครับดาก็ดินี่ตั้วญญะพงตระเรงลีดูบะเกญญะมาออดินี่ละเอ๊ด้าอะบอ အဲဒီဝါရ၀ရဒီနေ့ထုတ်ဒီ780လေးစာမျက်နှာနှိကအရားပေါ်လေးရွေးချယ်ထားပါဗျ။ဟုတ်ကဲ့။ဒီမှာခေါင်းစဉ်ကတော့ရန်ကုန်တိုင်းအစိုးရအတွက်အခွင့်အရေးတစ်ခုဆိုရဲခေါင်းစဉ် ਨੇ ပါ။ဒီမျိုးပြပြည်သူတွေအတွဲတဲ့ရီမန်းချက်ကြီးမားပြီးစည်သနာကောင်းသောဝင်ငွေကြုပ်တူအုပ်ကိုရရှိထားပါဗျ။ရန်ကုန်တိုင်းဒေသကြီးဝင်ငွေကြုပ်ကတတ်တန်းရက်တရမပြည့်သေးခင်မှာပဲထုတ်ဖော်ကြေညာထားသောစီးပွားရေးမျိုးရောနှစ်ပတ်သက်ပြီးသူရဲ့အစီအစဉ်တချို့မှာပြည်သူတွေအထူးစိတ်ဝင်စားပြီးလူပြောသူပြောများနေခဲ့ပါတဲ့။ နေကြာမရှိတဲ့ကျူချော်တွေကိုလည်းနေကြာဖန်တီးပေးမယ်အလောက်ကင်များလည်းဖန်တီးပေးမယ်ကျူသောအတက်တွေကိုတော့အေးအေးယူမယ်ဆိုပြီးတော့ဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်ရံကုံမျိုးကိုလုံးကျုံအေးဂျန်တော်နေတဲ့စပွဲမျိုးဖြစ်လာအောင်လေရံကုံမျိုးပြစီမံကိန်းအတိတ်ရေးဆွဲပြီးဆောင်ရွက်မယ်လို့ဦးဖြိုးမင်းသိန်းကပြောကြားထားပါတယ်တဲ့မျိုးတော်မှာရာဇဝိကိုင်းများဆိုးမိုးနေတော့နေမြင်များလုံးဝမရှိအောင်ဆောင်ရွက်မှာလို့လည်းဝန်ကြီးချုပ်ကကြုံးဝါထားပါတယ်တဲ့အခုလိုပြောကြားပြီးတဲ့နောက်မှာကျူချော်စင်းကောက်ယူလာတဲ့အထက်မြင့်အဆောက်အဦးတွေကိုစစ်စစ်နေပြီးလူစိုးလူမတ်တွေကိုစီမံချက်ချဖန်ဆင်းနေတယ်ကိုလည်းတွေ့ရပါတယ်တဲ့ တိ songs, ု sized, <Okay. S 1> ့တော့အစောပိုင်းစီမံကိန်းများမှာရေရှည်လှုပ်ဆောင်မဲ့စီမံကိန်းတွေလည်းဖြစ်ပါတယ်တဲ့။ဒီလက်ရှိအချိန်မှာတော့ရေရှည်မဟုတ်ဘဲနဲ့ဆောင်ရွက်တဲ့လုပ်ငန်းတခုရှိနေပါတယ်။ဆိုပြီးတော့အဒီကသူလုပ်ငန်းတခုထုတ်ပြထားတယ်။အဒီကတော့ဗာလဲဆိုဒီရန်ကုန်မြို့မှာရှိတဲ့ဆက်မှုစုံဆက်မှုစုံလုပ်ငန်းဒီမှာပေါ့နော်။လုပ်ငန်းမလှုပ်ပဲမြေကွက်တွေဝယ်ယူတိုးလောင်ထားမှုတွေအခုချိန်ရင်ရှိနေသေးတဲ့အတွက်ဆက်စည်အရေးယူဆိုပြီးတော့သူအဒီကထောက်ပြထားတာပေါ့နော်။ဒီမှာသူအချက်အချက်လက်တွေလည်းပြောထားတာတော့ဒီရန်ကုန်မြို့ဆက်မှုစုံ26စုံမှာတဲ့လုပ်ငန်းမလှုပ်ကိုင်တဲ့မြေကွက် လေဒါမ339ွက်ရှိပြီအကြေအအဖြစ်လေဒါမ6278က900အလွတ် 1269လုံးရှိတယ်ဆိုပြီးတော့2014မှာထုတ်ပြန်ထားတယ်ဆိုပြီးတော့သူယေတာထားရပါဗောန။ဥသိမ်းစေအစိုးရလက်ထက်မှာတုသမရာဥညာထုံးကဥဆောင်ပြီးတော့ကုမ္ပဏီတရက်ဖွဲ့စည်းပြီးလုပ်ငန်းမလုပ်တဲ့စက်မှုစုံတွေကိုပြန်လည်သိမ်းပြီးစုခဲ့ပါတယ်တဲ့။တိုးတူအဲ့ဒီအစီအစဉ်မအောင်မြင်ခဲ့ပါဘူးတဲ့။ဒါကြောင့်ယနေ့အချိန်အထိစက်မှုစုံလုပ်ငန်းများလုတ်က ਾਇ ရန်တည်ထောင်ထားသောစုံများမှာတဲ့။လုပ်ငန်းမလုပ်ပဲမြေလောင်စားနေသောကိုရောင်ရှိပြီးလုပ်ငန်းမလုပ်ပဲမြေကိုပြင်ပြီးတော့ငားယောင်းဝယ်ပြုလုပ်နေတဲ့တွေအခုချိန်ကြီးရှိနေသေးတယ်ဆိုပြီးတော့သူယေတာထားရပါဗောန။ ဒီမှာနောက်ဆုံးသူရေးထားတဲ့ဒီကိစ္စနဲ့ပတ်သက်ပြီးအချက်အချို့ကတော့ဗောနော်ရေခင်းအစိုးရလက်ထက်မှာလဲဆမှုဆောင်ကမြေကွက်လို့ခေါ်ရောင်းနေတဲ့ပတ်သက်ပြီးစတင်ခိုင်းတွင်းဖြေရှင်းနေပြီးဟုဆိုပြီးနောက်ပိုင်းမှာအဖြေရှုသွားခဲ့ပါတယ်တဲ့။ဒါကြောင့်အခုအတိုင်းမိသားစုအစိုးရလက်ထက်မှာအပြိုးတက်သက်မဟုတ်ပဲအလုံးနဲ့တည်ပြဖို့တိုက်တွန်းလိုက်ရပါတယ်။စုံမြေကွက်လက်ဝယ်သူတွေဟာကျူးကျော်သူများအများကြီးတို့ငွေတ í ထုတ်တဲ့သူများမဟုတ်ပဲငွေကြေးချမ်းသာကြွယ်ဝသူများဖြစ်ပြီးအစိုးရရင်ခိုင်မာတော့တန်နေထိုင်တဲ့တတိရှိဖို့လိုပါတယ်ဆိုပြီးရည်သားထားပါတယ်။ หลุดเสียอะไรก็อันภายเนาะโอเคที่เคสก็แล้วด่าตะแกอายีจิเคสตะคูဖြစ်တယ်လို့မျိုးด่าခုနကတော့ว่าดีแท้မှာရှင်းท้าတဲ့လို့ပြောเนาะด่าวงจี้จုတ်ณีเนี่ยก็เอ่อတရားบุรีซုံးမွေးကြီးတွေရောနောက်ဘယ်တစ်ခါချูจอกကြီးဆားတဲ့ဖြစ်ပေါ့อันภายပါပဲခင်ဗျมีเคสဆိုแล้วด่าဆားတဲ့ဖြစ်โอเคหลุดเสียอะไรก็อันภายพี่ซုံးနေมาအဲ့လိုမျိုးတချို့ကမျိုးဝဲပြီးပြန်ยောင်းပြန်ဝဲအဲ့လိုยောင်းဝဲลงเนี่ยတွက်ဒီซုံးเซမျိုးเซ้งลงเนี่ยแหละပေါ့เนาะมาตัดเต็มแม้ตัวအ mien ซုံးလို့ยောင်းနေရဲ့အနေฐานတွေအဲ့လိုဒီလိုမျိုးเคสเอาเตชะไก่นတွင်နေရှင်းလာเนาะ ကောင်းဆုံးဖြစ်သွားမလို့ထင်ပါတယ်ရှင်ဟုတ်ကဲ့အဲဒါဆိုလို့ရှင်ညီမပြထမအောင်ဗတင်းတစ်ပုတ်အနေနဲ့ကတော့ဒါ tomorrow channel ဒီနေ့ထွက်လာတဲ့ tomorrow channel အာဒါစာမျက်နှာ၃မှာပါတဲ့တင်းတင်းတစ်ပုတ်ကိုရှင်းထားပါတယ်ဒါကတော့မတဒါတကို၃လအတွင်းဖြတ်သိမ်းပြီးတယုတ်ပို့ဆောင်ရေးအာနာဘိုင်းအဖွဲတစ်ခုဖွင့်စည်းတွားမြည်ဆိုပြီးတော့ဒါရှင်းထားထားတာပါရန်ကုန်တိုင်းဒေသကြီးအတွင်းနဲ့ရင်းကျော်စက်တဲမှုဖြေလျှော့နိုင်ရေးအတွက်တယုတ်ပို့ဆောင်ရေးအာနာဘိုင်းအဖွဲစီးတစ်ဖွဲ ထူထောင်သွားမြီခုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမြင့်သိန်းကအတီးပြုတ်ကြာသည်ဆိုပြီးတော့ဒါရှိသားထားတာပါအဆိုပါတည်ပြုပို့ဆောင်ရေးအဏာပိုင်းအဖွဲ့သည်လက်ရှိတောင်းယူနေသောမော်တော်ယာဉ်လုပ်ငန်းပေါင်းစုံထိန်းသိမ်းကြီးကြပ်မှုကော်မတီဗဟဒေသကိုဖျက်သိမ်းပြီးအဆိုပါနေရာတွင်အစားထိုးလောက်ကိုင်းသွားမြီဖြစ်သည်ဆိုပြီးတော့သူကတော့မှာရေးထားပါခင်ဗျာဒါနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမြင့်သိန်းကဒါဇွန်လ16ရက်နေ့ကဘာလို့လဲတိုင်းဒေသကြီးလွှတ်တော်မှာအဲတိုက်သိသာကြီးလွှတ်တော်မှာပြုတ်တော့မှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဲ့မော်တော်ယာဉ်ရှင်များနဲ့ခီးတေသရှင်များ မူကမှတ်မှတ်တော့အများပြည်သူတွေကိုပို့ဆောင်ရေးစနစ်ဖြစ်ပေါ်လာရေးအလုံးယုံဆွေးနွေးပွဲပေါ့နော်ဒီအလုံးယုံဆွေးနွေးပွဲမှာသူပြောထားတာလေးကတော့လက်ရှိအချိန်မှာမထတ်တာဟာဒီတာဝန်တာဝန်တွေကိုထိမ့်သိမ်းခဲ့တယ်ဒါပေမဲ့အာဏာမရှိဘူးအစိုးရကအနှင်းထားတဲ့အာဏာသက်ဥပဒေမရှိဘူးကျွန်တော်တို့အနေနဲ့ဒီအခြေအနေတွေကိုပြင်မရရမယ်ပြင်မဲ့ဆိုရင်မရဒတ်အနေနဲ့သွားလို့မရဘူးကျွန်တော်တို့အနေနဲ့ခိုင်မာတိကျတဲ့ authority တခုလိုအပ်တယ်ဘာဖြစ်လို့လဲဆိုတော့အာဏာရှိဖို့လိုပါတယ်ရန်ကုန်မြို့မှာကားလန်း ရှိလံမြည့်ထာလံရှိမယ်ဒီဟာတွေကို main ပေးပြီးဖြည့်ရှင်းနိုင်မယ်အာနာစက်လည်းရှိရမယ်ဒါမှဘေကားကကျွလုံနေပြီဘေကားကမဟုတ်တယ်ဒါမှဒီလိုအခြေအနေတွေကိုကျွန်တော်တို့ဆောင်ရနိုင်မှာဖြစ်တယ်ဒီအခြေအနေတွေကိုထိသိမ်းဖို့အတွက်ကျွန်တော်တို့ authority တခုပြင်ဆင်ထားပါတယ်ဒါကတော့မတ္တသနေရာမှာဝင်လာမဲ့အာနာပိုင်အဖွဲ့အစည်းပဲဖြစ်တယ်မတ္တသလူတော့မဟုတ်ဘူးဆိုတော့သူကတော့ပြောထားပါရခင်ဗျအဲဒီမှာတော့သူကမတ္တသနေရာကိုဝင်လာမယ်လို့တော့ပြောတယ်ဒါပေမဲ့အဲ ตัววินลาเมเลยတော့ပြောရတာပေါ့နော်ဒါမဲ့တစ်ခါပြန်ပြီးတော့ဟိုဖွင့်လိုက်တော့လေဒီခေါင်းစင်မှာကတော့ဖြတ်သိမ်းတယ်3ຫນ້າအတွင်းဖြတ်သိမ်းတယ်လို့တော့ရေးထားတယ်ဒီဝินကြီးချုပ်ပြောရတဲ့နေရာမှာတော့3ຫນ້າအတွင်းပါရောမပါဘူးပေါ့ဒီရေးသားထားတဲ့နေရာမှာတော့အဲဒါနဲ့ပတ်သက်ပြီးရန်ကုန်မြေရှင်ကြောင်းကြက်တဲမှုကိုဖြည့်ရှော့ရန်အတွက်ဩဂတ်စ်လကစတင်ပြီးတော့ရန်ကုန်မြို့ရန်ကုန်မြေရဲ့မီးပွိုင်နေနဲ့ကတ်မှတ်တိုင်တွေကိုစတင်ကြောင်းလဲပြင်ဆင်သွားမြစ်ဖြစ်ပြီးတဲ့စတင်မလာနောက်ဆုံးထားပြီးဆောင်ရွက်သွားမြစ်ချောင်းတည်ရသည်ဆိုပြီးတော့သူကတော့ဒါဆက်ပြီးတော့ရေးသားထားပါတယ်ဟုတ်ကဲ့ပါခင်ဗျာဒါကတော့မထတာနဲ့ပတ်သက်ပြီးတော့ အဲကျွန်တော်ရန်ကုန်မြို့ရဲ့ဒုပို့ဆောင်ရေးစနေနေ့ပတ်သက်ပြီးတော့ဘောနောတိတိကြကြဥပဒေနဲ့အညီဒါတိတိကြကြဂိုင်ထွယ်ဖို့အတွက်အရှင်းသားတဲ့တင်ပြပို့ပါ့မယ်ခင်ဗျဟုတ်ကဲ့ပါအဲ့ဒါဆိုဒီနောက်တပုတ်ဘောနောဒီနောက်တပုတ်အနေနဲ့ကဒီ7 day daily စာမျက်နှာ3วันတင်တင်လေးတပုတ်ထပ်ပြီးရွေးချယ်ထားပါတယ်ဒါအရောဒီစင်ကာပူတရားမဝင်အင်ကူများပို့ဆောင်ရေးစီစဉ်နေစဉ်ဖမ်းမိဆိုရယ်ကောင်းစင်နေပါဟုတ်ကဲ့ ဒီစကမုန်နိုင်ငံကိုတဲ့အိမ်အကူလုသွားတရားမဝင်ပို့ဆောင်ရင်လူစုဆောင်းထားသူများကိုမင်္ဂလာဒုံမြို့နယ်ဖမ်းဆီးရမိကြောင်းတတင်းရရှိပါရစေဆိုပြီးတော့သူကရေးထားတယ်ပေါ့နော်အဓိကတော့ဒီမိုဖာရဲ့တရင်ပေးပို့ချက်အရာဒီဇော်လာဆက်ရှိရဲ့နေကတွားရောက်ဖမ်းဆီးနိုင်နေတာဆိုပြီးတော့လူကုန်ကူးမှုတားဆီးနှိမ်နင်းရေးရဲတပ်ဖွဲ့ကတူရဲမှုမျိုးသိန်းဆိုတာပြောကြားထားတယ်ပေါ့နော်သူကဆက်ပြီးတော့ပြောကြားထားတာတော့တရင်အရာတွားပြီးအိမ်ကိုဝင်ရှာတဲ့အခါမှာတဲ့အိမ်ထဲမှာပိတ်မိနေတဲ့ကြယပြင်းတဲ့ကတာရင်နာအမျိုးသမီးဆက်နှဲ့ဦးကိုတွေ့ရပါတယ်တဲ့ အလုသမားတရားဝင်ပို့နေရဆိုတဲ့အင်ရှင်အမျိုးသမီးကိုဖမ်းဆီးထိန်းသိမ်းနိုင်ခဲ့ပါတယ်။အဲ့ဒီလုပ်ငန်းလိုက်ကင်နေတဲ့အင်ရှင်အမျိုးသားကခရယာပီနေကနေလူစုပေးနေတဲ့အမျိုးသမီးတူအပါဝင်၃ဦးကိုမင်းကတော်ရဲစခန်းမှာအမှုဖွင့်တာပါတယ်။အင်ရှင်အမျိုးသားနေခရယာပီနေကအမျိုးသမီးကတော့အခုထိလွတ်မြောက်နေသေးပါတယ်။ဆိုပြီးတော့သူကဒီရဲမှုမျိုးသိရင်ပြောကြထားရပါဘောနော်။ဟုတ်ကဲ့ပါခင်ဗျ။ဒီ အဆိုပါလူစုဆောင်ထားတဲ့ထဲမှာလည်းပအဝင်တဲ့စင်ကာပူနိုင်ငံကိုတွားရောက်လှုပ်လုကံမဲ့အမျိုးသမီးတအုပ်က၎င်းတို့အောင်မဲ့အလုပ်ပေါ်မှာတန်လျာဝင်နေတဲ့အတွက်ပေါ့နော်မြန်မာပြည်ပအလုပ်ကင်ဝင်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်မိုဖာကိုအချိန်ဆက်ပြီးတော့တင်ပြပေးခဲ့ရဲဆိုပြီးတော့ထပ်ပြီးတော့ရေးသားထားပါတယ်ပေါ့နော်အခုလိုမျိုးဒီအလားတူတရားမဝင်အလုပ်သမားစေလိုမှုတွေရှိမှရှိဆစ်စေးနေတယ်တော်လေတဲ့အဲ့ဒီအိမ်မှာရှာဖွေရင်းမှာနိုင်ငံကုလက်မှတ်အုပ်ရီ90ခန်းကိုတွေ့ရှိရတယ်ဆိုပြီးတော့ထပ်ပြီးတော့ရေးသားထားပါတယ်ဒီအဆိုပါအမျိုးသမီးတွေကိုတော့ပေါ့နော်စင်ကာပူဒေါ်လာတစ် लाख ကို singapore dollar 450ခန့်ရရှိမယ်ဆိုပြီးတော့8 लाख ခန့်လာတာကိုတော့ဝန်ဆောင်မှုအဖြစ်ဖြတ်တောက်မယ်ဆိုပြီးတော့တဘောတူညီချက်နဲ့စာချုပ်ချုပ်ထားတယ်ဆိုပြီးတော့သိရရပေါ့နော် ဒီလက်ရှိမှာဖန်စီရမိထားတဲ့အင်ရှင်အမျိုးသမီးတအုပ်ပဲရှိပြီးတော့ဗောနောအမျိုးသား၊ကာယအမျိုးသားနဲ့ကာယအမျိုးသမီးတအုပ်မှာလွတ်မြောက်နေတယ်ဆိုပြီးတော့ဒီမှာရေမှုအမျိုးသိန်းရဆက်လက်ပြောကြားထားတယ်ဗော။ဟုတ်ကဲ့ပါ။ဒီမှာစင်ကမနိုင်ငံကိုအင်အင်ကူလှူတာဆေးလို့မှုကိုမြန်မာအစိုးရက၂၀၁4ခုနှစ်ထဲကရွေးဆိုင်ထားတာဖြစ်ပါတယ်တဲ့။အင်ကူလှူတာအဖြစ်ရေနိုင်ငံကိုတရားမဝင်ပို့ဆောင်နေမှုများဆက်လက်ဖြစ်ပေါ်နေတော်လဲ။အခုတစ်ကြိမ်ဒါဖတ်ထုတ်အခုတစ်ကြိမ်ဒါဖို့ထုတ်အေးယူနိုင်နိုင်ငံကြီးကြောင်းပြည်ပလူကန်ဝန်ဆောင်မှုလုပ်ငန်းရှင်များအတင်းကဆိုရဲဆိုပြီးတော့ရေးတာထားပါတယ်ရှင့်။ဒါကံကောင်းတယ်လို့ပဲပြောရမှာဗောနော။ဒါတရားမဝင်လည်း ဖြစ်နေတယ်ပြီးတော့ခုနကဒီထဲမှာရ <Okay. S 2> ေးသားထားပ okay. ုံညာဆိုလို့ရှိရင်ဒါခုနလားခုနလားစာလစာ ਉਹ တော်မှပဲဟိုဝင်ဆောင်ကားအနေနဲ့တော်တော်လေးပေါ့နော်ဟိုများတဲ့အနေထားလို့ပြောရမှာပေါ့နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်ညီမကြီးဒါတတိယသတင်းထုတ်အနေနဲ့ကတော့ဒါ Daily 11သတင်းစာရဲ့အဲဆာမီနာဆာမီနာဆက်2023ပေါ့နော်ဟုတ်ကြပါဒါပါရှေးသားထားတဲ့သတင်းလေးပါဒါကတော့အာညီချင်းနဲ့ပတ်သက်တဲ့သတင်းထုတ်ပါပဲခင်ဗျဝါနဲ့မိုင်းလာလက်နက်ကင်အဖွဲမြား NCA တွင်ပူးပေါင်းပါဝင်ဆောင်ရွက်ပြီး27ရာစုပင်လုံညီလာခံသို့တက်ရန်နှင့်နိုင်ငံတော်ကောင်ဆောင်များနှင့်လာရောက်တွေ့ဆုံရန်အစိုးရကိုယ်စားလှယ်ဖွဲ့ဖိတ်ကြားဆိုပြီးတော့ဒါရရှိထားတာလေးပါ။ဝဘီတွဲဆင်းညူညေးပါတီနဲ့အဲရှမ်းပြည်နယ်အစီပိုင်းမျိုးသားဒီမိုကရေစီမဟာမိတ်တပ်ဖွဲ့အဖွဲ့အစည်းများအနေနဲ့တက္ကနင်္ဂလုံပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA မှာပူးပေါင်းပါဝင်ဆောင်ရွက်ပြီးပြည်တော်စုငင်းကြင်းညီလာခံ27ရာစုပင်လုံသို့တက်ရောက်ရန်နှင့် အနေပြတော့လာရောက်၍နိုင်ငံတော်ကောင်းဆောင်များနှင့်တွစ်ဆုံရန်ဖိတ်ကြားခဲ့သည့်ခုပြည်တော်စုငင်းချမ်းရေးညီလာခံ27ရာစုပင်းလုံးအကျိုးပင်းစည်းစက်ကော်မတီနှင့်အဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးခင်စောဦးညီငါဇော်လာစက်ကွေးနှင့်ပြေါ်ကြားသည်ဆိုပြီးတော့ဒါရေးသားထားပါဗျာအဲဒုတိယဗိုလ်ချုပ်ကြီးကဒုတိယဗိုလ်ချုပ်ကြီးခင်စောဦးပေါ့နော်သူကတော့ပြောပြောထားတာကတော့ကျွန်တော်တို့ကတော့အသေးစိတ်ကိုတော့သတင်းမထုတ်ဘူးဗျအစမ်းမြင့်ကတော့ NC မပိုးအောင်ပေါင်ဆောင်ရွက်ဖို့နောက်တကပြည်တော်စု ငင်းကြင်းကြီးလာကန်27ရစုပင်လုံတက်ဖို့သူတို့ဆင်းဆင်းဖြစ်တဲ့အချိန်မှာတိုင်းသာခေါင်းဆောင်တွေနေပြီးတော့လာပြီးတော့နိုင်ငံတော်ခေါင်းဆောင်တွေနဲ့တွေ့ဆုံဖို့ဖိတ်ကြားခဲ့ပါတယ်ဒါကလည်းအဲသူတို့ကဝမ်းမြောက်ဝမ်းသာလက်ခံပါတယ်ဘယ်တော့လာမယ်ဆိုတာဒါတွေကတော့အသေးစိတ်ဘာမှမပြောသေးဘူးဆိုပြီးတော့ဒါကတော့အပြောကြားထားပါပါတယ်ခင်ဗျလက်ရှိအစိုးရအသစ်လက်ထက်တွင်ရှင်းပါမီနိုင်ငံရေးစွန့်ဦးဝဲများတွင်ပါဝင်နိုင်ရေးသဘောထားနဲ့ပတ်သက်ပြီးမိုင်းလာလက်နက်ကိုင်အဖွဲ့အထွေထွေအတွင်ဦးကြည်မြင့်အားစွန်လာ14ရက်နေ့ကဒါမြင်းမြင်းရအစွဲကိုစလဲအဖွဲ့နဲ့ဆွေးနွေးပြီးမှ အင်းစနေပြီမှာပြောလို့ရမြည်ခုပြောဆိုထားတော်လဲစနေမှုအချိန်နေပတ်သက်ပြီးမင်းမြတ်ရဲဇွန်လ18ရက်28ရက်2ရက်တို့တွင်မိုင်းလားနှင့်ဝရနက်ကိုင်အဖွဲ့များမှာကိုယ်စားလှယ်များကိုက်ဆောင်သောတရုတ်နိုင်ငံဖုံများခေါ်ဆိုရတွင်ဖြည့်ကြခြင်းမရှိခဲ့ဘူးဆိုပြီးတော့ပြောထားပါတယ်ဒါအစိုးရဘက်ကတော့သူတို့အနေနဲ့ဒါနိုင်ငံခေါဆောင်တွေနဲ့တွေ့ဖို့တော့ကိုသဘောတူထားတယ်ဘယ်တော့ဆိုအောင်မသိရသေးဘူးဒါပေမဲ့ဒါတိုင်းသားလက်နက်ကိုင်ဖွဲ့တွေဘက်ကဒါလမ်းပြီးတော့မင်းမြတ်တဲ့အခါမှာတော့ဒါဘာမှတော့ဟိုပြန်ပြီးတော့ဖြည့်ကြတာမျိုးမရှိဘူးဖုံဆက်သွယ်မရဘူးပေါ့နော် NCA မထိုးရသေးသည့်အဖွဲ့များနှင့် ဆွင်းရွှဲညှိနှိုင်းရတော့ဆက်ကော်မတီညှိဥ်လုပ်ငန်းတော်ဝများတွင် NCA စာချုပ်လက်မှတ်မရေးထွတ်သည့်တိုင်းလက်မှတ်မရေးထိုးထိုက်ရသည့်တိုင်းရင်သားလက်နက်ကိုင်အဖွဲ့စည်းများနှင့်ဆက်လက်ညှိနှိုင်းအဖြေရှာရန်လွယ်သည့်နေရာများသို့တွားတွားတွေ့ဆုံရန်ဆွင်းရွှဲညှိနှိုင်းမှုပုံမှန်ဒီ NCA စာချုပ်ကိုလက်မှတ်ရေးထိုးကပြည်တော်စုငြိမ်းချမ်းရေးညှိလာကန်27ရာစုပစ်လုံတွင်ပါဝင်နိုင်ရအဖြေရှာဆောင်ရွက်ရန်လိုအပ်ပါက NCA စာချုပ်တွင်လက်မှတ်မရေးထိုးနိုင်သေးသောအဖွဲ့စည်းများညှိလာကန်တက်ရောက်နိုင်ရေးအတွက် လန်းညွန့်ကျတဲ့အညီဆောင်ရွက်ရန် NC စာချုပ်လက်မှတ်ရေးထိုးအပ်သည့်အဖွဲ့စည်းများဤလွှဲချက်များအစိုးပြချက်များဆွေးနွေးချက်များကိုကော်မတီမှတစင့်တင်ပြ၍နိုင်ငံတော်အစိုးရနှင့်တက်မတော်တို့ဤလုပ်ငန်းလန်းညွန့်မှုအရာဆက်လက်အကောင်အထည်ဆောင်ရွက်ရန် NC စာချုပ်လက်မှတ်ရေးထိုးနိုင်သည့်အတွက်ဤနိုင်ဆွေးနွေးရွေးပြင်ဆင်ပြီးရန်တို့ပအဝင်သည်ဆိုပြီးတော့ဒါဒီတက်မှာတော့ဆက်ပြီးလေ့သတ်ထားပါရခင်ဗျဟုတ်ကဲ့ဒါကတော့ဒီအဖွဲ့နှောဖွဲ့ကတော့ကျွန်တော်ဒါတိုင်းသားလမ်းတစ်ခါအဖွဲ့ဒီမှာတော့ဒါအင်အားကြီးတဲ့အဖွဲ့ဒီပါပါခင်ဗျဟုတ်ကဲ့ ဒီနှစ်ဖွဲ့လိုမျိုးပဲကျွန်တော်တို့ဒါရှမ်းပြည်มาဆိုလို့ရှင်แล้วตางบะหลองบ่เนาะရှိပါดีนะตะสาโหชัยมาဆိုလို့ရှင်แล้วရှိပါดีนะโอเคดีဖွဲ့นี่แหละดาอัญญะซงโหเล่มแห่ชี้โทพี่รอนี้เจนๆเนี่ยอารมณ์ขึ้นเนาะอาวตรงชินนี่บ่มั้ยครับเนี่ยนะต่อโซရှင်เนาะหน้าซงซีเซนกัดต้อนโอเคป่ะดิกัดต้อนเหรอดินี่ทุบดิซันโนเจงฤเซนอ่ะกัดต้อนนี่ย้วยเฉยทําได้ซาเมนน่ะ2กะบ่เนาะโอเคเดี๋ยวมาดิ ကောင okay. ် <Okay>. းပေါောင်းလေပေါ့နော်လူကြီးတရားပေါ်တော့ခက်တိလေးနဲ့အဒီခုံတော့ခုံမထိုင်နေဟုတ်ကဲ့ထိုင်မြဲတော့သူထိုင်သူအဲ့ဒီမှာဒီဘက်เบียร์အတန်လေးထွက်လာဗ ాయి စဉ်းစားနေရလဲအကေတဲ့အတန်ထွက်လာအမကအဲ့လူကခက်တိလေးနဲ့ငါဘာပြောမိလဲဆိုတာစဉ်းစားနေရတဲ့ထိုင်နေလူอ่ะပဲအဲ့ဒီမှာနောက်ထပ်အတန်တစ်ခုထပ်ထွက်လာတော့မပြောခင်မှာစဉ်းစားလေတဲ့ပြောပြီးတော့မှစဉ်းစားမနေနဲ့တဲ့အဲ့လို quality လေးနဲ့ you ဆိုပြီးရေးထားပါတော့နော်ဒီကတ်တုံးရာသာသားစီရေးဆွဲထားတဲ့ကတ်တုံးလေးပါဆက်ပြီးရေးဆွဲထားတာပါဟုတ်ကဲ့ပါ တီကတုံးလေးနဲ့ပဲဒီနေ့ဂျွန်လာ20မိနစ်မှာထွက်ရှိလာတဲ့သတင်းစာလေး channel တွေကကောင်းလို့ရတဲ့သတင်းတွေကိုထုံထုတ်ဖတ်ကြားပြတဲ့သတင်းသားဘကဖတ်စရာစီစဉ်ဒီမနက်ပြဆိုဝင်ဖြစ်ပါတယ်ဒီဗီဒီယိုကိုအားပေးကြည့်ရှုလို့ဒီအလုံးကိုကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ရှင်